ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒေါကကြီးမှာအင်အားကြီးတဲ့လျှင်မြန်းနေဆိုတိုင်းအန္တရာယ်မရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေ။ဘိုင်ယိုဂျက်စစ်ဆိုရင်ပေါ့။ကောင်းကိုက်ခြင်းနဲ့ဖြားနာခြင်းများကိုအလျင်မြန်ဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတယ်။ဘိုင်ယိုဂျက်စစ်နံပါတ်1 မင်္ဂလာပါရှင်။ Oxford တက္ကသိုလ်ရဲ့ကာကွယ်ဆေးလဲအာနိသင်ထိရောက်အားကောင်းတယ်လို့ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုစူးစီးပြီးတော့တင်ဆက်ပေးသွားမှာပါ။ကျွန်မထထက်ဤရောင်းမှာဖိထိတ်နိုင်ငံ Oxford တက္ကသိုလ်ကသူတည်တည်ဥဆောင်တီထွင်ထားတဲ့ကာကွယ်ဆေးဟာထိရောက်အားကောင်းတဲ့အာနိသင်မျိုးပြသနေကြောင်းသိရပါရယ်။ မူလကဒီကာကွယ်ဆေးဟာထိုးနှံပေးသူတွေရဲ့80%ရာခိုင်နှုန်းလောက်မှာကိုဗစ်-19ရောဂါမဖြစ်ပွားအောင်ကာကွယ်ပေးနိုင်မယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒါပေမဲ့လည်းနောက်ဆုံးအစဉ်ပြောင်းလဲဖော်ဆက်ထားတဲ့ဆေးဖော်မြူလာကရောဂါကာကွယ်နိုင်စွမ်း96%ရာခိုင်နှုန်းလောက်အထိရောက်ရှိလာမယ်လို့ဆေးသုတေသနပညာရှင်တွေကသုံးသပ်ထားပါတယ်။ အောက်စဖို့တက္ကသိုလ်နဲ့အက်စထရာဇနီကာကုမ္ပဏီတို့ပူးပေါင်းတည်ထွင်ထားတဲ့ကာကွယ်ဆေးကတော့ဈေးပိုသက်သာပြီးတော့တယ်ဆောင်ရတာနဲ့တူလောင်ရတာပို့ပြီးတော့လွယ်ကူပါတယ်။ဒါကြောင့်ဒီဆေးဟာကမ္ဘာအနှံ့ကိုဖြန့်ချီတင်ပို့ချိန်မှာရှေ့ကအောင်မြင်မှုရထားတဲ့ကာကွယ်ဆေးနှစ်မျိုးထက်ပို့ပြီးတော့တွင်ကျဲအဆင်ပြေမဲ့အားသာချက်လည်းရှိနေရပါ။ဗီဒီယိုဆိုရကဒီဆေးကိုယူနစ်ပေါင်းတန်100,
million လောက် ထုတ်လုပ် နိုင် ဖို့ လည်း ရည်ရွယ် ထား ကြောင်း ပြော ပါရ ဗြိတိန် ဝန်ကြီး ချုပ် Boris Johnson က COVID-19 ကာကွယ်ဆေး နဲ့ ပတ်သက် လို့ စိတ်လှုပ် ရှား စရာ သတင်း ကောင်း မျိုး ကြားသိ လာ လို့ ပျော်ရွှင် မိ တဲ့ အကြောင်း ပြော ကြား ခဲ့ ပါရ AstraZeneca က သူတို့ ရဲ့ ကာကွယ်ဆေး ကို ဗြိတိန် နဲ့ Brazil အပါအဝင် နိုင်ငံ အနှံ့ မှာ လူပေါင်း 2000 ကျော် အထိ စမ်းသပ် ထိုးနှံ ထား ကြောင်း ကြေညာ ပါရ ကာကွယ်ဆေး 2 ကြိမ် ထိုး ထား ရတဲ့ နယ် COVID-19 ရောဂါ ကူးစက် ခံရ သူ 30 လောက် သာ ရှိ တယ် လို့ လည်း သိ ရ ပါရ ဒါဟာရာသီတုတ်ကွေးအတွက်တီထွင်ဖော်ဆက်ထားတဲ့ကာကွယ်ဆေးတွေထက်ပိုပြီးတော့ထိရောက်တဲ့အောင်မြင်မှုရာဂိုင်းနှုန်းမျိုးဖြစ်ကြောင်းလည်းသိရပါတယ်ရှင်ဆက်လက်ပြီးတော့ပြည်ရင်းဖြစ်ရေငုပ်သမော်တွေနဲ့ထိုင်ဝမ်ရဲ့ကာကွယ်ရေးစွမ်းအင်ကိုမြင့်တင်မယ်လို့သမ္မတကြွေးကြော်ရဲဆိုတဲ့သတင်းနဲ့ဆက်ချင်ပါတယ်ပြည်ရင်းဖြစ်ရေငုပ်သမော်တပ်ဖွဲ့တစ်ခုကိုချဲ့ထွင်တိစောက်
Yogo, Tampiambo, Ajipare project the Kule Pilabare. This is in American Pidan Suga, Atika, Pambo Kuninava. They all have Taiwan Jungo, Binan Nemi, the Ku Pine, Tampatawame, Democracy Senate Tongare, John Nangang Eliaro, Tija Lula de Yeti Mugube, Lulanivare. Taiwan Marching out the Motta Pueshipiro, Dudia Gabase, Kala Lautega, Puesi Tarawa. A shehone dota lapido, nuclear lekna, dozen nine, shee muriba, by signare, dioji de go shibu soino, Taiwan ye leshi ying out the moriga, a papa got ninja lonibare. No man nasali amaro, ying out the more at the deity somewhere, project punlepe, a canago, Taiwan down my kusi on sega ma chimpake biro, Tamara signa, daya biro, make on pioja kiraba. Taiwan ye kakoye kanama, a kulu project, the my wim, madine de coup, pila melule, signa, jujo tawari. Kimmy Pirin Pierce Yingo the Moriga, Taiwan Yida Yen Sissing Swango, Nyanjan Nindalu, Yandu Yi Yet, Liu Wet, Luxia, Dola Mugule, Bobby or Tala Nile Melu, Sanga Sutabari. Taiwan Yan Pirin Pierce Yingo the Mori, Tisau Yi Brojama, America Lungan Sujiga, Bawin Kunibu Dra, Natal Sashi Kunidega, America Suyaga, Mizin Piatage Zanle Tiawari. Now, Tanine, Ethiopia, Soya, Yazadango, Degree Pine, Soya, Lama Kamusore, the Dingo, Piababe, Lana Chavo, Downso Mugo, Laka Mamma Hopene, Degree Pine, Pitu Alonga, Atekan, Taipwe, Wendamelu, Pine Soyaga, Ethiopia, Bahu Soyago, the Deep Pilai Bari. Akulaza, my nega, Ethiopia, Bahu Soyane, Nangamia by Machine, Degree Pine, Soyari Jama, Yensign Taipwe, Pipa Nigaba. Bigger at the Rimba Gomaro, Ethiopia, Wijijo, a B. Amaga, Degree Suyago, Tisakane, Dapuri Nine, Connasan Nanai, Dema, Lerna Chabo, Jazatan Pilai Bari, Ethiopia Sitaha, Degree Ma, a B. the Sisin Yetaku, Inhalo in it, Senero Mapija, Jojo did in it, Lerna Machaino, Godine, Gogalu, the Borayona Shija, a Biga Suvare. Dabamele, Pine, Suyago, Usanide, TPLF Badiga, Diazatango, Lama Kamulo, a champion bureau, Degree Pitu Alonga, Pinet Nemigo, Kagoyene, a T. Kanjamelu, Yojake Bari, Tata, Ethiopia, Ma, Pirin Semi, Talamuga, Bobio, Nizela Nibabi, T.
TPLF ဟာတီဂရေးမှာလူလူထောက်ခံမှုအခိုင်အမာရရှိတဲ့နိုင်ငံရေးအင်အားစုကြီးလည်းဖြစ်တာပါအပီကတီဂရေးပြည်နယ်အစိုးရဟာဖွဲ့စည်းပုံဥပဒေနဲ့မညီညွတ်တဲ့ဒေသရင်းရွေးကောက်ပွဲတွေကျင်းပခဲ့ကြောင်းဝေဖန်ခဲ့ပြီးတော့အစိုးရစစ်စခန်းတွေကိုတိုက်ခိုက်ခဲ့ကြောင်းလည်းဆွဆွဲထားပါတယ်TPLF ဟာ2018ခုနှစ်ရွေးကောက်ပွဲမှာအဘီအနံမရခင်အထိအီသီယိုးပီးယားနိုင်ငံကိုဆယ်စုနှစ်တည်းနဲ့ချီအုပ်ချုပ်နေခဲ့ကြောင်းလည်းသိရပါတယ်ဆက်လက်ပြီးတော့ဟောင်ကောင်ဒီမိုကရေစီရဲ့လှုပ်ရှားသူဂျိုရှုအာဝါထောင်သုံးနှစ်ကြာမဲ့အရေးကြုံနေရဆိုတဲ့သတင်းနဲ့ဆက်ပါမယ်ဟောင်ကောင်ရဲ့နာမည်ကြီးဒီမိုကရေစီရဲ့လှုပ်ရှားတက်ကြွသူဖြစ်တဲ့ဂျိုရှုအာဝါဟာသုံးနှစ်လောက်ထောင်ကြာမဲ့အခြေအနေနဲ့ရင်ဆိုင်နေရကြောင်းသိရပါတယ်သူဟာပြီးခဲ့တဲ့နှစ်ကဟောင်ကောင်ရဲစခန်းတစ်ခုရှိမှဖြစ်ပွားတဲ့ဆန္ဒပြပွဲတွေနဲ့ပတ်သက်တဲ့ဆွဆွဲချက်တွေအတွက်ပြစ်မှုထင်ရှားကြောင်းနိုဝင်ဘာ23ရက်မှာဝန်ခံခဲ့တာပါအဲဒီအချိန်ကဟောင်ကောင်မှာတရုတ်နဲ့တရခန်လွှဲပြောင်းရေးကိစ္စဥရေချမ်းပေါ်ဆန့်ကျင်နေအစိုးရဆန့်ကျင်ရေးဆန္ဒပြပွဲတွေပေါ်ပေါက်နေခဲ့ပါတယ်ဝါဟာအဲဒီလှုပ်ရှားမှုတွေကိုဦးဆောင်ခဲ့တဲ့အတွက်တခြားလူငယ်ဒီမိုကရေစီခေါင်းဆောင်နှုတ်ဦးဖြစ်တဲ့အက်နက်ချောင်းအိုင်ဗန်လန်တို့နဲ့အတူတရားစွဲဆိုခံခဲ့ရတာပါသူတို့ရင်ဆိုင်ရတဲ့ဆွဲချက်တွေကတော့လှုပ်ဆော်မှုတရားမဝင်ခွင့်မပြုတဲ့စုဝေးမှုတွေမှဥဆောင်မှုနဲ့ကိုယ်တိုင်ပါဝင်မှုတွေပဲဖြစ်ပါတယ်။သူတို့ရဲ့ရှိနေတွေကတော့ဝေါဟာထောင်ဒဏ်3နှစ်လောက်ကြာခံရမယ်လို့ခန့်မှန်းထားကြောင်းပြောပါရယ်။24နှစ်အရွယ်ဝေါဟာဆွဲချက်နှစ်ခုအတွက်အပြစ်ရှိကြောင်းဝန်ခံခဲ့ပေမဲ့ဆန္ဒပြပွဲတွေမှာကိုယ်တိုင်ပါဝင်ခဲ့တဲ့ဆိုတော့အစိုးရရှိနေတွေရဲ့ဆွဆွဲမှုဟာတသက်အထောက်အထားမခိုင်လုံဘူးလို့တုံ့ပြန်လျှောက်လဲခဲ့ပါရယ်။ဝါဟာအမှုအတွက်စီရင်ချက်မချခင်ကာလအတွင်းချုပ်နှောင်ခံထားအောင်မှလည်းဖြစ်ပါရယ်ဝါရဲ့မှုအတွက်စီရင်ချက်ကိုတော့ဒီဇင်ဘာ2ရက်မှချမှတ်သွားမယ်လို့လည်းသိရပါရယ်အခုနောက်ဆုံးအနေနဲ့ယောဂကူးဆက်မှုတွေကြောင့်ရဘာလက်အိတ်တွေထုတ်တဲ့ကမ္ဘာအကြီးဆုံးလုပ်ငန်းကြီးရဲ့စက်ရုံတွေပိတ်ဖို့စီစဉ်နေရဆိုတဲ့သတင်းကိုတင်ဆက်ပါမယ်ဆေးဝါးလုပ်ငန်းဆောင်ရဘာလက်အိတ်တွေထုတ်လုပ်နေတဲ့ကမ္ဘာအကြီးကျယ်ဆုံးလုပ်ငန်းစုကြီးဟာဝန်ထမ်းတွေယောဂကူးဆက်မှုကြောင့်စက်ရုံတွေအားလုံးရဲ့ထပ်ဝက်ကျော်ကိုယာယီပိတ်သိမ်းသွားမှာဖြစ်ပါတယ်။မလေးရှားနိုင်ငံက Top Glove Company ဟာစက်ရုံပေါင်း28ခုကိုအလှည့်ကျပိတ်ထားမယ်လို့ကြေညာခဲ့ပါတယ်။ကာယောဂကာလအတွင်းကမ္ဘာတစ်လောမှာ PPE အကအကွယ်အသုံးဆောင်နေလိုအပ်ချက်မြင့်တက်လာခြင်းနဲ့အတူပဲအခုနှစ်မှာကုမ္ပဏီရဲ့အမြင့်ငွေကစံချိန်တင်မြင့်တက်လာပါတယ်။ဒါပေမဲ့လည်းအခုသတင်းထွက်ပေါ်လာတဲ့နောက် Top Glove ရဲ့ရှယ်ယာတန်ဖိုးက 9.5 ခိုင်နှုန်းလောက်ပြန်လည်ကျဆင်းသွားခဲ့ပါတယ်။မလေးရှားကျန်းမာရေးဝန်ကြီးဌာနကတော့ Top Glove ရဲ့စေယုံတွေနဲ့ဝန်ထမ်းအဆောင်တွေမှာယောဂကူးဆက်မှုတွေတရရိပ်မြင့်တက်လာနေကြောင်းအတည်ပြုခဲ့ပါတယ်။ဝန်ထမ်း 9,800 လောက်ကိုစစ်ဆေးခဲ့တဲ့နောက် 2,453 ရဲ့အဖြေက positive ရလဒ်ထွက်ပေါ်ခဲ့ကြောင်းကုမ္ပဏီကလည်းအတည်ပြုထားပါတယ်။ Top Glove ကမလေးရှားမှာစေယုံ40ခုဖွင့်လှစ်ထားတာပါ။ဝန်ထမ်းများစုဟာနီပေါ်ကလာရောက်တဲ့ရွှေ့ပြောင်းလှုပ်သားတွေဖြစ်ကြပြီးတော့လူရင်းကြက်ညက်ထူထပ်တဲ့အဆောင်တွေမှာနေထိုင်ကြရတာပါ။အခုတော့စစ်စစ်ရလပေါ်ဇီတစ်ဖြစ်သူတွေအားလုံးကိုစေယုံပို့ပြီးတော့အနီးကပ်ထိတွေ့မိသူတွေကိုလည်းကွာရန်တင်းဝင်ခိုင်းမှုစီစဉ်နေကြောင်းကျန်းမာရေးဝန်ကြီးဌာနတာဝန်ရှိသူတွေကပြောပါရယ်စစ်ယုံနေဘယ်နေ့စပြီးပိတ်မလဲဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး Top Glove ဟာစစ်ယုံနေရဲ့လုပ်ငန်းဝင်အခြေအနေညှက်ဖျင်းမှုတွေကြောင့်အတော်လေးကိုဝေဖန်ခံရပါရယ်ဇူလိုင်လတုန်းကတော့ American ပြည်ထောင်စုဟာအရမလှုပ်အားပေးခိုင်းစေကြောင်းဆွဆွဲမှုတွေနဲ့အတူ Top Glove ရဲ့လုပ်ငန်းကွဲနှစ်ခုစီကထုတ်ကုန်တွေတင်သွင်းမှုကိုပိတ်ပင်ထားခဲ့ပါတယ်။နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။လောကကြီးမှာအင်အားကြီးတဲ့လင်းမြန်းတဲ့ဆိုတိုင်းအန္တရာယ်မရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေ။ Biogesis ဆိုရင်ပေါ့။ခေါင်းကိုက်ခြင်းနဲ့ကြားနာခြင်းများကိုအလင်းမြန်ဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတဲ့ Biogesis နံပါတ်1